တော်တော်ကာကွယ်ဦးစီးချိုးရဲ့ဦးဆောင်မှုဖြင့်အများပြည်သူပေါင်ဝင်လှူဒါန်းမှုတွေနဲ့နေပြည်တော်မှာတည်ထားကိုယ်ပိုင်မဲ့ညံတော်82ပြည်အမြင့်ရှိတဲ့စေတုတော်ကြီးကိုကျွန်တော်တို့တည်ထားကိုယ်ပိုင်ကိုရည်ရထားတာဖြစ်ပါတယ်တည်ထားကိုယ်ပိုင်ရတဲ့ရည်ရချက်၄ရက်ကတော့မြန်မာနိုင်ငံမှာထေရဝါဒဘုရားတန်ခါထွန်းလဲတောက်ပလျက်ရှိတဲ့အောင်ကဘာကိုပြသရတယ်ဖြစ်ပါတယ်ဒုတိယရည်ချက်ကတော့တိုင်းပြည်အင်းချမ်းတာယာဝါပြောစီရန်ဖြစ်ပါတယ်တတိယရည်ချက်ကတော့ရုပ်ဘွားတော်မျက်ကြီးကိုပြည်ရင်းပြည်ပါမှဖျားဘူးများလာရောက်ချင်းပြေဒေသတိုးတက်စီကားမှုဖြစ်စေရန်ဖြစ်ပါတယ်ထုတ်ထရည်ချက်ကတော့နိုင်ငံတော်ရဲ့စီးပွားဖွံ့ဖြိုးတိုးတက်မှုကိုအထောက်အကူပြုဖြစ်စေရန်စတဲ့ရည်ချက်၄ရက်နဲ့ကျွန်တော်တို့တည်ထားကိုယ်ပိုင်မှာဖြစ်ပါတယ်တည်ထားကိုယ်ပိုင်ဖို့အတွက်ကျွန်တော်တို့စင်းတော်ကြီးရဲ့ပလင်တော်စင်းတော်အပိုင်း၄ပိုင်းကျွန်တော်တို့ပလင်တော်အပိုင်း၅ပိုင်းခွဲပြီးတော့မရယာစကြင်တောင်မှာသူ့ဖို့ထုတ်လုပ်ခြင်းလုပ်ငန်းများကိုဆောင်ရွက်ပြီးဖြစ်ပါတယ်ကျွန်တော်တို့ဒီမရေယာစကြင်တောင်ကနေပြီးတော့ဒုဖို့ထုတ်လုပ်ပြီးတဲ့ပလင်တော်အပိုင်း1435ကိုစတင်တည်ဆောင်နေပြီဖြစ်ပါတယ်။အပိုင်း1နေတဲ့တည်ဆောင်တဲ့အပိုင်းကတော့ကျွန်တော်တို့မရေယာကနေစမိတ်ကုံစစ်ကန်းကိုတည်ဆောင်မှာဖြစ်ပါတယ်။စမိတ်ကုံစစ်ကန်းကနေပြီးတော့ဒုတိယပိုင်းအနေနဲ့နေပြည်တော်ကိုတည်ဆောင်မှာဖြစ်ပါတယ်။ကျွန်တော်တတိယပိုင်းအနေနဲ့နေပြည်တော်မှာကျွန်တော်တို့ CNCP ထုစစ်ခြင်းတွဲဆက်ခြင်းကျွန်တော်ထောင်မှတ်ခြင်းနဲ့ကျန်တဲ့တာတာရိကအဆောင်များဆောက်လုပ်ခြင်းဘုရားဥယျာဉ်တော်များဆောက်လုပ်ခြင်းစတဲ့လုပ်ငန်းများကိုကျွန်တော်တို့ဆောင်ရွက်တော့မှာဖြစ်ပါတယ်။ကျွန်တော်တို့ဆောင်ရွက်တဲ့ချိန်မှာလက်ရှိအပိုင်း1ကတော့ကျွန်တော်တို့အခက်ခဲဆုံးအပိုင်းတွေဖြစ်ပါတယ်။ကျွန်တော်ပလင်တော်ကြီးကဒုတော်ရဲ့ကြီးမားတဲ့ပလင်တော်ဆင်းထုတော်ကျွန်တော်ဒုတဲ့ကြီးမားတဲ့အတွက်ကြောင့်မလို့ကျွန်တော်ဒုပေါ်ရတဲ့အခါမှာထုတ်လို့ရတဲ့အခါမှာရွှေ့ပြောင်းရတဲ့အခါမှာကျွန်တော်အခက်ခဲတွေညီးနေကြော်တော်ပြီးတော့မှဆောင်ရွက်ခဲ့ရတာဖြစ်ပါတယ်။အခုဆိုရင်တော့အပိုင်း1နေနဲ့ကျွန်တော်90%ခန့်တော့အောင်မြင်ပြီဖြစ်ပါတယ်။လက်ရှိတော့ကျွန်တော်တို့ပလင်တော်အပိုင်း4ပိုင်းကိုစတင်တက်ဆောင်နေဖြစ်ပါတယ်ဆက်လက်ပြီးစင်းထုတော်ကြီး၄ဘိုင်းနဲ့ပလင်တော်ဘိုင်း၃ဘိုင်းစုစုပေါင်း၅ဘိုင်းကိုခြေဩဂတ်လအတွင်းကျွန်တော်တို့ပြီးစမိတ်ကုံစစ်ကမ်းကြီးရအောင်တက်ဆောင်သွားမှာဖြစ်ပါတယ်စမိတ်ကုံစစ်ကမ်းမှာ2021ဇန်နဝါရီလအပွင့်နေ့ရက်ကြီးကနေစပြီးကျွန်တော်တို့ကား၅ကောက်ကားကြီး၅ကောက်ပေါ့ကားတစ်ခေါက်မှာကျွန်တော်တို့ကား၂ခေါက်မော်ဒူလာထရေးလာ၂စီးပါပါမယ်ကြောက်တော်ကြီးနှစ်တုံးပါသွားဖြစ်ပါတယ်စုစုပေါင်း၅ကောက်ကျွန်တော်တို့တက်ဆောင်သွားမှာဖြစ်ပါတယ်2021ဧပြီလလောက်မှာဇန်နဝါရီပြည်ဒီမှာဖြစ်ပါတယ်နေပြည်တော်ရောက်ရှိမှာဖြစ်ပါတယ်ကျွန်တော်အားလုံးဖျားကြီးတိဆောက်တဲ့အပိုင်းနဲ့သာသနာ့အဆောက်အများဆောက်လုပ်တဲ့အပိုင်းဘုရားဥယျာဉ်တော်များဆောက်လုပ်တဲ့အပိုင်းကို2022ခုနှစ်ကုန်အပြီးကျွန်တော်ရည်မှန်းထားဆောင်ရွက်ရရှိပါတယ်ဒီစင်းတော်ကြီးကိုကျွန်တော်ကသူ့ရဲ့ကိုကျန်ရလက္ခဏာနဲ့ကျွန်တော်တို့ပြည့်စုံအောင်ဘုရားဖတ်တာမုဒ္ဒရာရုပ်ဘွားတော်မြတ်ထိုင်တော်မူပေါ့ရုပ်ဘွားတော်မြတ်ကြီးဒီကျွန်တော်တို့ထုဆက်ပုံဖော်မှာဖြစ်ပါတယ်လက်ရှိညတော်ချစ်သက်တပည့်မြင့်ရှိတဲ့အတွက်ကဘာအကြီးဆုံးစကြင်ကြောက်ထိုင်တော်မူဘုရားရုပ်ဘွားတော်ကြီးမျက်ကြီးဖြစ်လာမှာဖြစ်ပါတယ်။ဆန္ဒဘုရားကြီးဒီစိနုတော်ကြီးကိုမူလအလူရှင်ကတော့ကျွန်တော်တို့စိနုတော်ကြီးရဲ့ကိုယ်တိုင်အပိုင်းကိုစတင်ပြန်ခဲ့ပါတယ်။ကျွန်တော်တို့စိနုတော်ကြီးကဒုတဲ့ကြီးမားတဲ့အတွက်ဘေးဒု33.5ပေရှိတဲ့လိုအပ်တဲ့ဒုတော်ကြီးအပိုင်းကိုကျွန်တော်တို့ရှာဖွေဒုဖို့ခဲ့ရပါတယ်။ဆက်လက်ပြီးပလင်တော်ကြီးအပိုင်းကတော့ကျွန်တော်တို့ရှိမှမရှိတဲ့အတွက်ပလင်တော်ကလည်းကျွန်တော်18ပေမြင့်ရှိတယ်ကျေးရပြီ60နောက်ကိုလည်းကျွန်တော်ပြီး40ရှိတဲ့တော့ကျွန်တော်စင်းတို့တော့အောက်ကို2ဘိုင်းအပေါ်3ဘိုင်းစစ်စပေါင်း5ဘိုင်းခွဲပြီးတော့5ဘိုင်းတော့ကျွန်တော်ရှာဖွေတွေ့ဖို့ခဲ့ရတာဖြစ်ပါတယ်စစ်စပေါင်းဘိုင်း9ဘိုင်းရှိမှာဖြစ်ပါတယ်သူစမ်းနေပါသူစမ်းနေဒီပညာတော့ကျွန်တော်ရှိမှာတော့ CNC ဒုတဲ့ကြီးမားတဲ့ CNC ရာဝတ္ထုတွေကိုထူးဆက်တဲ့ဒီပညာကျွန်တော်ရှိမှာရှိပါတယ်အဲ့ဒီပညာတွေကကျွန်တော် CNC ဆက်ပြီးဆင်ပြီးတော့အပိုင်းလိုက်ထူးဆက်သွားမှာဖြစ်ပါတယ်နောက်ပါကျွန်တော်ဖျားကြီးပေါ့2022နှစ်ကုန်မှာပြီးသွားရင်2023ကနေစတင်ပြီးတော့ဖျားဘူးများအားလုံးဒါရောက်ပြောင်းနိုင်ပါပြီကျွန်တော်တို့ကြီးမျိုးသားအပေါင်းများနိုင်ဖြစ်ပါကြောင်းဒီကနေ့ဖြစ်ကုန်ပါ